ဒီစရာလေးကိုတော့ရှင်းပြပြီးသွားပြီ။ဒါလေးကိုရွတ်ထားဖတ်ထားရမယ်။ဘလို့ရွတ်ထားဖတ်ထားရမလဲဆိုတာကိုဖတ်ပြမယ်။MSR တွေ့ရင် was ပြောင်း။MSR တွေ့ရင် had been ပြောင်း။was ပြောင်း။do does တွေ့ရင် did ပြောင်း။do does တွေ့ရင် did ပြောင်း။did တွေ့ရင် had done ပြောင်း။did တွေ့ရင် has have တွေ့ရင် had ပြောင်း has have တွေ့ရင် had ပြောင်း had တွေ့ရင် had had ပြောင်း had တွေ့ရင် had had ပြောင်း can တွေ့ရင် could ပြောင်း can တွေ့ရင် could ပြောင်း shall တွေ့ရင် should မပြောင်းမဲ would ပြောင်း shall တွေ့ရင် should မပြောင်းမဲ would ပြောင်း will တွေ့ရင် would ပြောင်း will တွေ့ရင် would ပြောင်း may တွေ့ရင် might ပြောင်း may တွေ့ရင် might ပြောင်း must တွေ့ရင် had to ပြောင်း must တွေ့ရင် had to ပြောင်းစသဖြင့်ရွတ်ဖတ်ထားလို့ရှိရင်အဆင်ပြေပါလိမ့်မယ်